ဦးကောင်းလို့ပြောလိုက်ရင်ကင်းဝမင်းကြီးဦးကောင်းလို့အားလုံးကပြည့်မြင်မိကြမှာဖြစ်ပေမဲ့ကျွန်တော်ပြောပြမယ့်သူကကင်းဝမင်းကြီးဦးကောင်းမဟုတ်ပါဘူး။ကင်းဝမင်းကြီးနဲ့နာမည်တူသူမင်းကျော်ပြန်ချီခေါ်တနတ်ဝန်ဦးကောင်းဖြစ်ပါလေ။ဒီဦးကောင်းကတော့အလောင်းမင်းတရားကြီးဦးအောင်စိယရဲ့အားကိုရဆုံးရဲဘော်ရဲဘက်တစ်ယောက်ဖြစ်ပါတယ်။ဟန်တာဝရီရောက်မင်းကြီးမရှိတော့တဲ့နောက်ဒုတိယမြန်မာနိုင်ငံတော်ဟာဖျက်ဆီးသွားခဲ့ရပါတယ်။ဒီအချိန်မှာမုတ်ဆိုးကိုရွာတကြီးဦးအောင်စိယကမုတ်ဆိုးဘူရွာမှာထန်းလုံးခံတဲ့တိဆောက်ပြီးလက်ရွေးစင်သူရဲကောင်68ရောက်တို့နဲ့အတူတတိယမြန်မာနိုင်ငံကိုဦးဆုံးတည်ထောင်ခဲ့ပါတယ်။ဒီနေရာမှာအလောင်းမင်းတရားလက်ထက်တတိရှိမရှိစစ်ပြီးလက်ရွေးစင်သူရဲကောင်တွေရွေးချယ်ပုံကိုပြောပြကြပါတယ်။ချွန်ထက်တဲ့လှန်တချောင်းကိုအစစ်ခံမဲ့သူရဲလက်ဘင်းနဲ့တိုင်းပြီးထောင်ထားပါတယ်။အစစ်ခံမဲ့သူဟာလေဘင်းကိုရှေ့တိုးပြီးရှေ့တဲ့ထဲမှာထောင်ထားတဲ့လှန်ကိုအရှိန်နဲ့ပြေးဝင်ပြီးထိုးခံရမှာဖြစ်ပါတယ်။လေဘင်းအတိရောက်မှကျွမ်းကျင်တဲ့သူကလှန်ကိုဆက်ခနဲ့ဖယ်ရှားလိုက်တာဖြစ်ပါတယ်။အခက်မသိရင်ဒဏ်ရာရသွားနိုင်ပါတယ်။ဒီလိုပြေးနေစမှာမျက်နှာတစ်ချက်မပြတ်ရပါဘူး။အရှိန်မလျှော့ရပါဘူး။ဒီလိုလူမျိုးကိုသာလက်ရွေးစင်ဖြစ်ရွေးပါတယ်။လက်ရွေးစင်များကိုရဲရောင်မြန်မာသို့မဟုတ်ရဲမြန်မာလို့ခေါ်ကြပါတယ်။သူရဲကောင်68ရောက်ထဲမှာတနတ်ဝန်ဦးကောင်မောဆူဂျုံဘူဥတော်မဟာတီဟသူရဥတာမဟာစီသူဥနောင်းနဲ့ဗလာမင်းထင်ဥလွင်တို့မှာနှလုံးရည်လက်ရုံးရည်အလွန်ကောင်းသူများဖြစ်ထင်ရှားပါတယ်အထူးသဖြင့်ဥကောင်းဥတော်ဥတာတို့ဟာလောင်မင်းတရားကြီးရဲ့တားတော်ကြီးများဖြစ်တဲ့မောင်လောက်နောင်တော်ကြီးမင်းနဲ့မောင်ရွတ်အစဉ်ပြေရှင်တို့နဲ့တန်းတူအခွင့်အရေးပေးခြင်းခံခဲ့ရပါတယ်ဥကောင်းတို့သူရဲကောင်းသုံးယောက်ဟာဥအောင်စီရတိုက်ပွဲတိုင်းမှာရှေ့ဆုံးကနေပါဝင်ခဲ့ကြပါတယ်တိုက်ပွဲတိုင်းနိုင်အောင်အစီအမံများဖြင့်တိုက်နိုင်သဖြင့်ဦးကောင်းအားဦးအောင်စိယကမဟာဒေနာပတိဖြစ်အမြင့်ဆုံးမြောက်စားခဲ့ပါတယ်။မင်းကျော်ပြန်ချီ၊မင်းလာမင်းခေါင်မဟာဒေနာပတိအက္ခမဟာဒေနာပတိတနတ်ဝန်စတဲ့ရာထူးဝယ်များစွာကိုလည်းပြည့်အပ်ခြင်းခံခဲ့ရပါတယ်။ဦးကောင်းဟာအလောင်းမင်းတရားကြီးရဲ့တိုက်ပွဲများအောင်မြင်ရန်အတွက်အဓိကစွမ်းဆောင်ပေးခဲ့သူလို့ပြောရင်မှားမယ်မထင်ပါဘူး။အလောင်းမင်းတရားကြီးရဲ့ရံပတ်ငချစ်ညိုနဲ့စီးချင်းရှင်တိုက်ခိုက်ခြင်းနာမည်ကျော်မွန်စစ်သူကြီးဒလဘန်းနဲ့အညိုတကြီးတိုက်ခိုက်မှုများကိုလည်းကျန်ကျန်ခံရင်ဆိုင်နိုင်ခဲ့သူဖြစ်ပါတယ်။မုတ်ဆိုးဘူတိုက်ပွဲ၊ခင်ဦးတိုက်ပွဲ၊အင်းဝမြို့သိန်းတိုက်ပွဲနဲ့ရန်ကုန်မြို့သိန်းတိုက်ပွဲစတဲ့နာမည်ကြီးတိုက်ပွဲတွေမှာအောင်မြင်ခဲ့တဲ့ဒေနာပတိဦးကောင်းဟာတန်လျင်မြို့သိန်းတိုက်ပွဲအတွင်းမှာရရှိခဲ့တဲ့တနက်ဒဏ်ရာကြောင့်အကျဆုံးခဲ့ပါတယ်။တန်လျင်ဟာပြင်သစ်တို့ရဲ့အကူအညီကြောင့်လက်နက်အင်အားတောင့်တင်းနေတဲ့အချိန်မှာဦးကောင်းကဦးဆောင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။မြို့ရိုးပေါ်မှာတနက်တွေအမြောက်တွေတက်ဆင်ထားလို့ကုန်းပေါင်ရဲမက်တွေအကျဆုံးများခဲ့ပါတယ်။အကျဆုံးများပေမဲ့လည်းဦးကောင်းဟာနောက်ဆုတ်ဖို့မပြောဘဲနဲ့မြို့ရင်းကိုဝင်နိုင်မဲ့နီးလန့်ကိုရှာကြံခြင်းတပ်သားများအားအားပေးခြင်းကွပ်ကဲခြင်းတို့ကိုပြုလုပ်လျက်ရှိပါတယ်။ထိုစဉ်မှာမြို့ရိုးပေါ်မှာရှိတဲ့တနက်အလက်20ခန်းဟာဦးကောင်းရှိရာကိုစုပြုံပစ်ခတ်ကြပါတယ်။ရဲမက်များကစိုးရင်တို့ဦးကောင်းကိုကြည့်လိုက်ရာဟန်မပြက်ကွပ်ကဲနေလို့တနက်မမှန်မှုဟုထင်ပြီးစိတ်သက်သာရာရသွားခဲ့ကြပါတယ်။တကယ်တော့ဦးကောင်းဟာတနက်ဒဏ်ရာများကိုရရှိခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့တပ်သားတွေစိတ်သက်ကြမယ်ဆိုတာကြောင့်ဒဏ်ရာတွေကိုအဝတ်နဲ့ချက်စီးစီးကအမှမဖြစ်တဲ့အောင်ဆောင်ခဲ့ခြင်းဖြစ်ပါတယ်။စစ်ကဲကြော်ထင်ရွှေတောင်ကိုဆက်တက်တိုက်ခိုက်စီပြီးကိုရိုင်းကတော့မင်းတရားကြီးရှိရာတန်လျက်ဆွန်းတို့လှေနဲ့ဆင်းလာခဲ့ပါတယ်။လှေစိတ်ကိုရောက်တဲ့အခါမှာဦးကောင်းရဲ့ကိုမှာသွေးများရွှဲနှင်နေခဲ့ပါပြီ။အလောင်းမင်းတရားကြီးတန်လျက်ဆွန်းကလည်းမျှော်ကြည့်နေစမှာလှေတစ်စင်းအပြင်းလော်လာရာဦးကောင်းဒဏ်ရာရရှိထားကြောင်းသိပြီးတော့ဟာဆုံးခဲ့ပြီဟုအာမေရိတ်ပြုခဲ့ပါတယ်။စိုးရင်စွာနဲ့မောင်ကောင်းရဲ့ဒဏ်ရာကိုအစွမ်းကုန်ပြုစုကြပါလို့တမားတော်များကိုပြောနေစမှာဦးကောင်းကမရနိုင်တော့ပါဖေဟာကျွန်တော်မျိုးယနေ့ပင်ကိုရော့ကိုပြည့်တွားရကြည်တော့မယ်လို့ရှောက်တင်ကရွှေရုံဖေဟာကိုအာယုံပြုရင်ကွယ်လွန်သွားခဲ့ပါတယ်။အလောင်းမင်းတရားကြီးကအလွန်စင်ကောင်းဖြစ်တော်မူကဦးကောင်းအားထီးပြူအုပ်ပြီးအက္ခမဟာဒေနာပတိဘွဲ့နဲ့ခန်းကန်းနာနာတကြိုပေးခဲ့ပါတယ်။ဒုတိယတယောက်ကတော့ကုန်းပေါင်ကိုပူးပေါင်းတည်ထောင်ခဲ့တဲ့ဘိုးချုပ်ကြီးတယောက်ရဲ့ဇာတ်သင်းကိုပြောပြခြင်းပါတယ်။သူ့နာမည်ကတော့ဦးတော်မှာအလောင်းမင်းတရားကြီးဦးအောင်စိယရဲ့သူရဲကောင်းများအနက်မှာမင်းကောင်အနော်ရထားခေါ်ဦးတော်ဟာတက်ရီခက်ရီကောင်းလာပါတယ်။သူ့ရဲ့ဇက်သိမ်းမှလည်းကြွေကွဲစရာကောင်းလာပါတယ်။မင်းကောင်အနော်ရထားဟာကုန်းပေါင်တိုက်ပွဲတွေမှာရှေ့ဆုံးကနေရွရွချွံချွံတိုက်တက်တဲ့သူဖြစ်ပါတယ်။တိုက်တိုင်းမှလည်းအမြဲတမ်းနိုင်ဒီသာဖြစ်ပါတယ်။မင်းတရားကြီးအေးမလောက်လို့စုတ်ခွာရတဲ့အခါမှလည်းနောက်ဆုံးမှခုခံပြီးတော့စုတ်လိရှိပါတယ်။ယူရီယာကိုအလောင်းမင်းတရားကြီးဝန်းရံထားရကနေမအောင်မြင်ပဲစုတ်ခွာလာရတဲ့လမ်းမှလည်းသူဟာနောက်ဆုံးမှချန်ပြီးနေခဲ့ပါတယ်။ဝိုင်းထားတဲ့ယူရီးယားတက်များကိုတိုက်မင်းတရားကြီးပြန်လှည့်ပြီးစစ်ကူပေးရမှာဖြစ်လို့မတိုက်ဖက်အဝိုင်းခံထားလိုက်ပါတယ်။ကျန်တဲ့ဗိုလ်မှူးတပ်မှူးတွေကိုလည်းအလောင်းမင်းတရားကြီးစီကိုသာလွှတ်လိုက်ပါတယ်။သူကိုယ်တိုင်ကတော့စစ်တပ်တရက်နဲ့သာကြံရိတ်ခဲ့ပါတယ်။လူဆုတ်ခွာလာရလမ်းမှာပဲအလောင်းမင်းတရားကြီးနဲ့ရွာဆက်ပါတယ်။စင်ပြူရှင်ဖြစ်လာမဲ့မြေထူးမင်းသားဟာ
Udon Tangani, Lamadiaji Chimitari, Jane Weba Dago, Bian Dinebian, Naujan City Yango, Yakama Tau Yalo, main Charlie Bari. Ari Chima Udoha, Nirumenabo, Yujim Shirobo. Now so much so calling, Nezago Yode Kama, Nibio Mabianobe, Dongu Dwali Bari. Nirumenagale, Udoha, same Mumma, who, Nandojime are Shout Dole, Nandojime are Yonomuwe, Udoha, Kamero, Yebo Yeba da Pillo, Luluye Cosi Bari. Call me a panko and jamari. Don't you mean a udo, the yana and baby, Bumu chow unet, udo and pan and jamari. Now we make nage out the pillow, udo now magayabo. The yana is my jimmy daughter, udoha, chechem at tab yamari. Since he be so yen, and he was she a saddango, clanet toge a tochin bow over it, but do mamma like yellow. Udo bought the yons and she died, no jimmyha, udo would tamman cause if yamari. Udo ye yebo yebe, mela no yetagole, a jujon shimbiaga. Call me, Udo Hamalibo. Duroha, you go that pity. Not a sign, do you need over that young lady? A cook and now gave a mini idea machine. Namalido, do it out of that Piama Lilu, so worry. A Jame Omia called a lemon like Udo net, deca, in what would think I jabare. Ming on where I would join your doggy pillow. Jashi Domacame, shown be like jabare. Decaba, no no jimminga, tea dance of a pitter woo, no jam of a pitter medal sugar, in what would wise you worry. When you be muredo, moving ye. Bumuta mu bano ha, udon ya swam with DB pillow. Jinsayama, Lani Jabare. A being only that one and Bicalo, you name you, Nanyami Udoha. And now the Gangani, then it do moving or trouble. Dido Tada or Dia, that mu Bumudo and Noga like Jabare. Dido net Makayabu, Tiri Shwidoha, Udon of Midabare. Toka Udonga, hey, Tiri Shwidong. Bazamu Lila the Dinho Soya. Tiri Shwidonga, Mingo Pine Lila the Loop, Jabare. Tiri Shwidong. Near Tamil, Momi Lahusuga, Mingo Lebby, Lang or Lullaby. Laha, Tirishwit on it, lay on a big baby, Mingo Saika, Tirishwit on a Jolaby, Samara Yellow. Now, so morrow, Damiaha, Udona, Makayebe, we are in Bekaya, Udoya, better than your Tinabi, Udoma, the Nutji, Timan, nobody. Say short daughter Udoha, Jawama, time you don't mind doing anybody. Arago, me do than a chick on the dobby, Chong your panion on it, and now Makayebe, Jagong was on anybody. Being on Noetaha, Caesar of Manhattan, the Renda was Langibi, now lie in Yi Unity of Myama. Choma, Yudia Tucker, Ming on Noetaha, Jolte, Dunchavari. Now we met the Rimolo Dore, Ming on Noetaha, lay a lending a chicken of Pamibi, no Udua, Long Pito Javari. The chicken of Cholami, Gaba, Gaba, Odir, Noma, the Namaru Bilabi, why won't be Kajaya? Go Mount Ditong, Lomidia G, Yebo Yebe, Bujoji, Ming on Noetama, said the Indoya Barore. E. Piha. Now, you mean letter, Longi Gue one ever called a pepper pepper. Ming on Noedaha, a tego song, a cargo lobby. Now my chain nigerago. Pongan you look, Dilu Chani get a look, Mirumina Timari. Taja, Tao, they be Yakago, a pet of the chimpipari. Ming on Noedagale, Mirumina, Mujidaway, maybe your yard, do the chinny Magoni, a look, Timby, Sanamashiva, Pongan do Pito Yawari. Diago, dear, then I'm a game simuliani. Dilu do Yagoni Diago, social araha, thing as I use Yabe Pipari. Now tell the Yogaro, do you go on Bujuji, Maha diha dura, Uda Jama Pipari? Same you shame letter ma, Julia diwari, do you do a jujo diwari go, all me on Takajong, digging with him mama? Dilo diwari lunoma, Naya or Uzo Kogan and Dugaro, Bujuji to Uwe Pipari? D layo in alone in a bizu, Bujuji and Migaro, Maha diha dura, Pipari. Together, when you Maha diha duraha, same you shame letter mama, Jojaga of Hobabo. Mahadiha Duraha, Dadia Nango Sadin, Dijangere, allow me the idea, do ye go, Chose Shio Tema, Te Bangani, Bangedu, Uda Pipare, the Navon Ugo, Moso Jumbo, Udon Nedu, Ledwega, Taiwan Edu Pipare. Down that took gay, Mela Yaza, Buena, Yashigedu, when ye Mahadiha Duraha, allow me the idea, Nayas and Minoma, Taro, Dabayemi, Mirume, Singumin, Boro Pia Latin Dion, a sense at Mutangedu Pipare, do ye swanging her, Simbishi Minute. တကယ်ထောင်းတရာ၂၉ခန်းကနေထောင်းတရာ၃၀အထိဖြစ်ပေါ်ခဲ့တဲ့တရုတ်တို့နဲ့တိုက်ခိုက်ခဲ့တဲ့စစ်ပွဲ၄ပွဲမှာအထင်ရှားဆုံးဖြစ်ခဲ့ပါတယ်။အင်အားကြီးမှလာတဲ့တရုတ်တပ်တွေကိုမဟာဒီဟဒူရရဲ့စီးရေးအစွမ်းနဲ့နိုင်ရခဲ့တာဖြစ်ပါတယ်။တရုတ်တို့ကိုရိတ်ခါဖြတ်တောက်တိုက်ခိုက်ခြင်းဖြောက်ကြားစနစ်ပဲတိုက်ခိုက်စေခြင်းစသည်တို့ဟာမဟာဒီဟဒူရရဲ့အစီအစဉ်တွေပဲဖ
မဟာသီဟသူရအားထိုးသွင်းလို့ရပါမလားဟုအမျက်တော်ရှက်ကနေပြောင်းပြစ်လိုက်ပါတယ်။ဆင်ကူးမင်းလက်ထက်မှာအသေးဝင်ကြီး
Bura Barome Latema, Wonji, Sadi, Tawan Tansang Edole, Tonkonia Shizen, February Lanassa Doyanima, Sida Menane do, Puba Nalu and Jansi Mune, Komiachin Kangiavare, Tai Dai on Sibuji Nigonga, Malapa Gabo. A Kulu, Bududa Yazia Vigurigo, a Titanai, Chishu Jane, Suyano, Chanoe Channel Lego, Subscribe, Lokta Bibu, Tonsu Yazi Kamia. Alongo, a two-way Jesu Dinshi Valley.